အရာဒီမှာဖြစ်တဲ့နေရာကိုမချမ်းလက်ကြည့်တယ်ပေါ့နော်မချမ်းရောက်လာပြီးတော့သူလက်ကြည့်တာโอเคပါမချမ်းဟိုရှိတက်သွားမှာဟိုရှိတက်သွားမှာသွားဒီအရာဒီမှာနေတာဒီလမ်းဖေးဟိုအရှိဘက်မှာလေ3လင်းလမ်းကြီးဒီမှာတော့ကွင်းပြင်ကြီးအဖူမတော်နေကအမှန်ပါပူမှာတော့ဟိုအရှိဘက်မှာကြီးဒီအထဲမချမ်းဒါတော့ပြောင်းကြီးပေါ့အကျဲကြီးကွာဆန်ကျဲကြီးလက်တစ်တော့ကြည့်လို့မှမဖြစ်တဲ့ချက်ပြည့်ဒါတော့ကုတ်ကိုပင်ကြီးပေါ့မချမ်းဒီချန်ကြီးကပေးတာမှဒီမှာတော့မျက်တည်မရှိဘူးမြေဟိုမှာကျန်းစူးကြုံလေးတွေရှိတယ်ဒါဝင်သွားလို့ဆိုရင်တော့ဘယ်သူမှမတွေ့ရတော့ဘူးဟိုတပင်အကြီးကြီးမှာအေးဟုတ်တယ်အေးတက်တယ်မှာဝင်သွားလို့ဆိုကြောက်စရာကြီးမျိုးဝင်သွားဒီထဲကိုညာပိတ်မှောင်မဲနေအောင်လာတယ်လေသူစင်ကတ်နဲ့လိုက်တာအခုပြောင်းနေတယ်တဲ့စင်ကတ်ပြောက်သွားပြီအေးစင်ကတ်ဖြတ်ထွက်တာမသိဘူးတို့မကြဒီထဲဝင်သွားတာအမလိုင်းတွေ့လားအမလိုင်းဒီမှာခြုံပုတ်ကြီးမကြဖယားတန်ပုတ်တွေဒီမှာမချမ်းလက်ကြည့်တာအေးဒီမှာနေရအောင်လက်ကြည့်ချင်လို့တဲ့အရင်ပဲမကြဒီမှာမေဒီများလာပြီးတော့လေလက်လောက်ထားပြီးတယ်မနေ့ကလေဟိုဟာတွေဖြစ်လို့မလေးဒီလိုမျိုးကုတ်မီနဲ့ဝင်လာတော့ညဘက်ဆိုဘယ်မှာတစီတော့ဘူးတိတ်ဆိတ်တော့ခြံရအခြေရို့မကြတိတ်ဆိတ်ရောဒီမှာမရှိတော့ဘူးလေမြေမလေးအပိန်အောက်ကြီးမှာအခြေရို့ကိုသူစိတ်ကြိုက်လို့ရပြီလေစိတ်ကြိုက်လိုက်လို့ရပြီလေသူတို့တော်လေးရက်ဆက်သွားနော်အေးကြောက်စရာကြီးမေဒီအပိန်အောက်မှာသူတို့ဒီကအပင်အောက်မှာတို့ရိုက်တာပဲနော်ပါရဲတက်တာမေဒီနားမှာမေဒီနားမှာလေသူနောက်ခုရကြီးနောက်ွယ်တာမေဒီနားမှာမေခပတ်ဂျိုးနေတယ်ခပတ်ဂျိုးရဲ့အရှိမသူရဲ့တွေးခွက်တွေကိုမနေ့ကသူများကြုံလာပြီဟုတ်လားဟုတ်တယ်ဒီနားလေးမှာပဲနော်ဒီနားလေးမှာပဲဒီနားလေးမှာမေဒီနားမှာလေမှောက်ခုံရကြီးဒီနားမှာလေဒီနားမှာမကြည့်ဒီနားလေးမှာလေဒီနားလေးမှာလေမှောက်ခုံရကြီးနဲ့သူ့အရင်ကလည်းအခွက်လိုက်ပြီပဲဒီနားမှာညနာမှောက်ခုံရကြီးကငုတ်တွေတွေ့လားငုတ်တယ်ဒီနားမှာစပင်းငုတ်ဆိုအဲ့လိုစောက်တာနေတယ်ဟုတ်တယ်ပေါက်လိုက်ကြီးဒါမဲ့လေ तू ဘွားဘယ်လိုပြောမလဲဆိုတော့ကွယ်သူနှင်းစဲနှိပ်ဆက်ပြီးမှတည်သွားတာသနာတာအေးလို့ခိုင်းမှာကပတ်ဂျိုးတွေကဘသူကပတ်ဂျိုးတွေမှန်းတော့မသိဘူးဒီမှာလေသူတို့စားရတဲ့မှာကျန်ဒီအထုပ်လေးတောင်မှဒီမှာရှိတယ်တွေ့လားမမေဒီအထုပ်လေးတွေချီရတဲ့သဘောမှရှိတယ်ဒီမှာနေရင်တွေ့လားဟုတ်တယ်ပြက်နေတာလေဟုတ်တယ်ဒီမှာကျထင်းပိုင်းတော့ဘာတော့အဲ့ဒီတုံးမဟုတ်သေးဘူးဒီဘက်ယူပါပြီအဲ့ဒီတုံးဒီနားမှာသူတို့တောက်တဲ့စကားတွေပြောကြမှာပေါ့နော်ဒီနားမှာဒီအပင်ရက်လည်းမကျလူ3ဘတ်စာလောက်ရှိတယ်ဒီအပင်ရက်တယ်မကျ3ဘတ်စာကဆရာလားသမီး